마지막 바장벽에 지내소임. What do you often say to yourself? 땡고땡 아미에란 바 뼈네 레시레 소래 아야오 정말 뼈뼈 다 친나 피해. 할렐루야 아멘. 정말 디마 셰니 고마마 비케바 피아장 라리 레타. 아 와 고고 레코 디앙 에. 너 뜻사시 피아장 라리 니 고마마 레 할렐루야. 디니 마마 라리 니 고마마 레요. 너 비케바 말라 피부 소래 세이 무강 마 피바네. 대야 호체 유 정말 변나 탕루 야레. Hallelujah, amen. Dini ma, no cuma pikir perkara cuma, no cuma roga payau bahatan ni lu ni le, sura cawu cuma biodua rapih. Dini ma ro cuma bahang tapi ma biodua rapih. Cuma ro koko koko belu ni lain biod ni le, sura cawu cuma biodua rapih. Hallelujah, amen. Ini what do you often no say to yourself? Tengok deh ni time ma belum mahu biod ni le, sura cawu cuma dini ma no jangsa tema siye poko ni, tenta. จ้าเลยปกติเป็นลูกพี่อะไรสิเลยสวยยาวจะมาเปรียบเทียบดามาเชิดฮาเลลูยาอเมนปัญญาเรียนพี่บีเลยฮาเลลูยาอเมนจะมาโยงจีเลยพยายามโนกบัตรจ้าพ่อยันจ้าอินเนตินยิงคงในเมลูโยงจีเลยฮาเลลูยาอเมนจะมาดีอยากจะมาปีเนี่ยขามาพยายามเก่งจะมาจำไปเลยมีอะไรพอบีอะไรไอจะมาจะมาโนตเกสเลชินยุ้ยบีมาจะมาพัดดามาเชิดเก่งทำยังไงกันจีโตอันเงี้ยคงอันเนี่ยสัตย์ก็จะมาดูว่าพยายาม Okay, ready. Cepat tu kau payah, tene tau. Tawar payah kala, ekoru pina siro, ngai luru kaya ro, nyese cingu, ngasi si mingkabi, turu ko sekai no tekeno cia, turu mida no adangole ngaja kabi, turu cia. Nune piaye sida do piro po saong chinga nga sen la bi yakho twin le etre la amyo da ro nga turo ko ekru lu ro di nyin se chin amu ko le nga myin ya bi tho chang yakho twa lo tin di nga i lu etre la amyo da ro ekru pi ma nau saong mi a chang ten ko pha ro payin than do nga se lut mi hu main do mu i moshe ka le a chin nau di a pe ro ro tu phye ywe pha ro payin than do win da phye etre la amyo da ro ko ekru pi ma nau saong ba mi ni hu phaya thake a shao le phaya thake ga a ke sin sin nga di Tempat masih lemi, ngari tengok silo do, tadi tolu rogo, ekru pima no sound bilik, itang boma payar ke a, wapio ya lemiu, mainomu, Hallelujah, Amen. Nanti payu leh cuma pasijan, terkare pelai mana, cuma akan jili angge, tersenyi seniti leh terkare pasijan. Bahaya terkare pabin cuma terkare simbiarom apa je lebo, ke, tu bisu cuma juga payau. Moshe kala, oh payah sih, acu nanti, nanti masiba, tak kala masiba, korang cua maino muro akanai pe masiba, nolero tu sekarang ni piota do tu pibadiu, tawra piaa shausoi, apa kala, luhi nogo apa tu pansen ni, sekarang aro tu nape no tu, miasi maino tu, mami no tu logo apa tu pansen ni, ngah tawra piaa pansen ni mahollo. Topi oleh yaku tualo ten no na ngasi di ten di apero rot mi tundanya mainomu i Hallelujah Amen di ni di jangsa cuma Bible study lo dek kama piar ki cuma opio rey amiasi kui cumiao ya cawang rot cuma alon le di bila moshi cawang piar moshi cawang cuma di cawang cuma opio ken tu ya asyikan neneli no cipta wane tu cuma neneli piar mima koka bi opio piacen. Tiada mana batu yang lain soin. Pikir tak kau la le cuma biar le. Nanti awak nasi tong tong sura kenanga ayam profiti kenapa je? Kau la? Kau siapa la? Elah, we cuma biar ibu. Tapi di cipta cuma biar mima stay lau de. Jangan pada kau mana. Tuan yang mana moshi ne pada bi tong sura kenanga le. Tuh tali tin sharai kenanga ni je ne.
Ayen song, papa ayen tu ya song. Moshe, muir ke kalaga, cuma alon itu bi. Egru pima, pade. Egru pima, paro pinga. Yene tua, no piama so yote ke kongguare nau pima. Yene egru simbima, no yote kongmati le simbiyin deba pola. Eri simbiyinga balo le so no. Yene itu alumuria kelimue lawa no, kanaku cici no. No, piao mai so long wa, amai sari muilo ni ma bo. Ane ekuru simbi inga piao ne. Yene itria kaleria re ayen ji re ayen tua re ne. Truk di kaleria jila ine. Truk lumuria miawi ngaro ko anai yunai ne re. Tazon eri kaleria along ko piapa tapa naime ma miawa. Amai tong tara piade. Eri mama ayen tusa na ka ba le soi. Moshe ga piao mai soi muila re kama. No piao mai soi si ne kalama. Piao mai so tachin kaya mai kalama muila re kalei pide. Era ma yen tusana ga moshi e miki nga balo le so. Moshi ko tong la lo long watara pide. Wow. Hallelujah. A yinga di jang sa jima papa re jima matui u. Dami aku jima pate jima maturo u pide. Tong la lo long watara pide. Tong la le jodwa yo. Ema ba re so di kalei atan yen tola bi le. Ayo lo, ayo lai, no no tau lai, mau tau. Ada yang cua lai. Ane tu am meja le, tiem la. Tago ma pien, ayo long tak kaya ma sura jamu. Balu le so, nami ma tua bi miao polo lai de. Miao polo lai de, miao le kama. Jesus lo be miao lai de kama. Yo lo Moshe ama Miriam ha balu le so. Eri kli miao tua le go, lai ji do. Paro ye temi, ye chole le cemo le no. Ye chole lo mi tau. Nami ma si le cemo, kuati. Eri kli go kebo bi la. Hallelujah. Amen. Tinya ma cuma bago pia cina so. Eri naimi ma aikeleu kere kama. Tima batu ya so. Eri miri yang apa pia le so. Tekene tikeleu re mui be meru cibe lu cuma tua syabi ya malare. Aje ma eri paro ya temi ale. Moshe gu cibi ma ayang gu debo cara. Pia me so tikeleu taman kelim ho. Tikeleu payaya mana dasi de kelim cede. Moshe ya payaya mana dasi ya dupi de. Wow, hallelujah, amen. Tazang mikinga mataya penet tugo, puat harap je de. I tola le joyo, ataka mopi me payaya mana dah tubo yau ni. Natau nasatonga, tetwe, tucara mana dah kansama ni je de. Hallelujah. Tumiare tingo pelau be tijang cian, tingo makang cian, tingo nonnya mama pepe, tingo belum yobe anjing be kampese. Ini tengah payaya puat hatin kaya le dupi de. Payaya mana dah kansa ame dupi de. Hallelujah, amen, amen. Jadi tu bah yang cerita dah tiba pula amen. Hallelujah, Hallelujah, amen. Mana dah yang kansa dikeliu, cilolo, parot mirang cuy de dikeliu. Wow, yang dua tengok cuy ame keyabi. Hallelujah, tengok macai dia lusing ame tengok cuy ame kalah yabi. Tengok macam cedek lu, tengok cedek ni pelama. Tengok laka matu pergi ni manager, tengok laka tu pergi ni pelama. Hallelujah, amen. Papi lu so tengah mana tak payah mana tidak kan ya lu pada. Hallelujah, amen. Koko kau lu mana? Mian polu le, Hallelujah, amen. Moshe ya mana tak kan saya lu pada. Miring a lu pior, miring a papi le. Alu mau pior, ini simbi ingat le, no paroye temi le, okay sih, laka baby ma, ini balu le so, syakai napi le, tengai napi le, wow, dinia ma baca mulu, no Moshe ye, mikinga, laka ya bi tu kelu tu biang tengai la le so, tua tola lolo, payau yongji cene, biade, aku tu bima sih le, paroko macam apa, payau macam bima, watake lo biade, tazam payau kabian baby la. Hallelujah, amen. Tengah ini loka kan luri, tapi ini tak payah aku jawab itu apa kah pekerja ni. Natau nasi tau mati je ya macam. Hallelujah, tapi ini pion ini tengok piacang tua siam loba niat kau mah tua le. Ye pemeh bapie de niat pie de. Ini tengok pion ini yari silam. Tapi tengah ini loka luri tak, ini tak ini tak, ini tak payah aku cecau jawab piacau lari duri. Payar ke tengok bonus pelai me. Hallelujah. Senza ciba, mieni Moshe mikenga tu kredit utai mi lakari kau ni na.
Hallelujah, amen. Hallelujah, amen. May say, Eddie Boa, Piatti, they will yell, Simon. Don't reckon that the three at him, Minata can summon if you're Minata, you're Minata, Mia Mare, Minata can summon if you're Moshe, Minata can sound, Teha, you know, I hear my Minata can summon if you're Hallelujah, amen. Hallelujah. Payada can have tricks, Lotara, Hallelujah, amen. Diniama, don't reckon I am to send. Anneli, and to send a chance, I don't know. Jolly, on a video, Gia Jolly, the little botala. Anne, buy out all this row. Anne, Moshiga, Etra Lunurigo, Tabima, Kepoy and Dra, Yene to Piashi, Dwyer, Hodamla, Piatu in two core. Correcama, Piatu, Tugo, Sabima, Science, Namela Canapiara, Ayeso, Tugo, Namela Canapiara, don't go yet. But tomorrow's on Namela Canavaso, Lantango, Mibo Chalai. Any land up your daughter. Move your daughter. Move your daughter. Piammy mouth. Any more Pimu Galekama. Down wave your daughter. Land up your daughter. Piammy mouth. Piano. That could be it. Do the other copalis in. Ain't it ago? No, let Taylor come up. Piantola come up. Lega nuare. Pinoca Piante Piantola. Bowman, I'm your daughter. Now to call a Babylon, so go mama. Oh, ye, ye, but not. The chow are you. You be go more tare come. Any ye got a two if your daughter. I saw Paya, Moshe go Sabima, Namelakana, Paroshima, Mapiakima, Paya, Tune, Paya, Jama, Pia, and Namelakana, don't go get it. Be care, Pagalejima, Pure, don't reckon a Payana, Babjede. Don't reckon a Payana, Tine, Payana, Jamarune, the long to one, a Pia Manipida. Did the net, the Payana do Napute, do it, do I manipida? Hallelujah, amen. You didn't think good at Payana, Dwala, I am in it. Popo, people, Dwala, me, seriously, Dwam in it. Hallelujah, hallelujah. And a chance at him, I joined my paddle, no, Joby, you're watching it. Dima Batria, so Payana, Paroshi, would it, Dwabar it, Dwai in it. Pioya Mesga, Piokine, Arabalis, Naro, Payarke, Itra Lumure, Payarke, Attachin, Payarke, would it. You didn't, Dwamar it. Don't yet pay a shikoku and people down so kinda. Papillo, I am a down alley. Papillo, the pamma down alley. Pajon say am a down alley. Pajon the lama down alley. Don't reckon a prophet in a babjeta. Hallelujah. Don't reckon a Camino, Taro, Tashino, winning not the loan to water in Nipjeta. Hallelujah. Don't reckon a go quit in a sign in a babjeta. Natowna set doma tea ying up babel okay okay. Natowna set doma te payago a man can cook way I'm in dipted. Dotema any don la mo any no dotema go grabo don't ya be quit down at the boa long throw kate in chimpiabo yada. Hallelujah, amen. Don't love it, Moshe Gano, Moshe Mikan, no Moshe, don't love it, what are the boa long Luri Gongi Yabo Pila. Mesui, don't reckon a danger of prophet dipshitter. Don't reckon a go quit in a babshitter. Not sound a set doma de payo, a man can go quay ame. A don't him a don't ye bet to go quay melo quint downa. Namela can I say could it be doyo? A don't surrender number got don't ye moro, the boa long shadon. Wow, come on. Payating with the boa long county beam and nipshitter. Hallelujah. The poor low county people, Tingo and Payana, Tweebolo at it. Tingo and Payao, Coco Polo at it. They are poor, Pialebo, Tingo and Payana, Tweebolo. The song Tiaga Gian and Lopilima, Tingo and Payana, Chigo Dabolo at it. Hallelujah. Amen. Am I young two son and a bad cushy did a Piana Gabure? A group be a trend, you were my toy out. Pissy don't cook Piaga down kinder. Paying a lure down kinder, pay am there. Along TV, our body down the dealer. Shwee, Mwee, I was sire downer. Papillo, I'm your chum, you're down alley. Jet don't need it, jet don't shoot him, but I'm down high alley. Hola, Dore, Sate, Horele, Papillo, music, I'm down high alley. The time you're in my piano, my side, you're in my lobo. Papillo, my down head, hey, don't you were down alley dealer. Don't reckon a prophet is bitter. Shwee sura ka le phaya ko poun saung ne. Ngwe sura le phaya ko poun saung ne. Yin ne awu asa sura ka Yesu Khristo ko poun saung na phit de. Yesu ka tit tai ma te khan ne. Chuma lo awu sa ba ya ni la le di la. Tit pi nga ni la la le. Hallelujah.
အာမင်အဲ့ကျွန်မဒီမှာပါတော့တုံးဆိုတဲ့ကဏ္ဍကဖယားသခင်ကိုယ်တိုင်အရင်ကြိုက်တဲ့နံပါတ်ဖြစ်တယ်ဒီ2023ကဖယားသခင်နံပါတ်ဖြစ်တယ်သင်ဟာဖယားသခင်ချစ်ချစ်မေတ္တာခံစားမှာဖြစ်တယ်တရားဖယားရဲ့ကြွယ်ဝခြင်းကိုတင်ခံစားမှာဖြစ်တယ်ရန်တူနော်ရန်တူရဲ့စီတောင်းရတဲ့အရာတွေအားလုံးကရွှေရဲ့ငွေရဲ့အဝတ်စားတွေဖြစ်တယ်။ပြောချင်တာဖရားတကယ်တဲ့အဝတ်စားတွေပြောင်းလဲလုပ်ပေးတော့မယ်။ဟာလေလုယာအာမင်။ဒီထက်ကောင်းတဲ့အဝတ်စားတွေတင်ဝေးရတော့မယ်။ဘုရားလည်းပဲရွှေဟာတင်းနဲ့ဆိုင်နေ။ဘုရားလည်းပဲငွေဟာတင်းနဲ့ဆိုင်နေ။ဘုရားလည်းပဲအဝတ်စားတွေနဲ့ဝေးရတော့မယ်။ဟာလေလုယာ။ပြောချင်တာကျွန်ဝတ်တွေချလိုက်တော့တခေဝတ်တွေဝတ်ရမယ်အလောက်တမဝတ်တွေချလိုက်တော့တခေဝတ်ကိုတင်ဝတ်ရမယ်ဟာလေလုယာအာမင်ယနေ့တခေဝတ်တွေဝတ်ရချလိုက်အခုတော့မချပါနဲ့စိတ်လျှော့စိတ်လျှော့အရာပရိုဖက်တစ်ဆက်လို့ချွင်တော့ရှော့ရှိတယ်ပြောချင်တဲ့ဘော2023မှာဖယားတကယ်တင့်ကို dimension ပြောင်းလဲစေချင်ပြီ။ဤနေ့တရားဝတ်တွေကအနံ့နေထွက်နေရလေ။အေဂရူပီမနေရဂျွန်လောက်တာကြာပြီ။အင်ဂျီကိုရင်ကအနံ့နေထွက်နေပြီ။သမင်းချက်တာခဏတော့ဗီဒီယိုလိုပေါ့။ညာအိတ်လဲဒါပဲအလုပ်ထဲလဲဒါပဲ။ဆရာမိုးဆက်ကိုပြောတာမဟုတ်ပါဘူး။ကျမတို့အားလုံးဖြစ်တဲ့နော်ဟုတ်လားဟုတ်တယ်ဖခင်အတင်းကိုအဟောင်းဝတ်တွေချွတ်လိုက်တော့တဲ့အတဲ့ဝတ်ဝတ်ဖို့ဖခင်ပြောနေတာအရင်ကကျော်ဝတ်တွေပဲနေပေါင်းများဆိုရဲတူလူမျိုးတွေဝေးရတာ2023မှာဖခင်အတင်းကိုပြောင်းလဲစေချင်တယ်တထဲဝတ်ကိုဝတ်ပါဟာလေလုယာအာမင်ယနေ့တခင်ဝတ်ကိုဝတ်ပါHallelujah, Amen. ချော်ဝတ်ကိုချွတ်လိုက်တော့ Hallelujah. ကိုကိုလောက်ကြောင့်ငါချော်ဝတ်တွေချွတ်လိုက်တော့မယ်။ဘေးရတယ်ဗျငါအနံ့နေခုမွေးသွားပြီ။ Hallelujah, Hallelujah, Amen. 2023မှာမိတ်ဆွေတင်းကိုတိုင်းဖယားခင်တင်းကိုအပြောင်းလဲလုပ်ပေးလိုက်မယ်။ Hallelujah. တေးရင်ကသမင်းချက်တယ်လို့အခုတင်းမန်နေဂျာဖြစ်လာလိုက်မယ်။မန်နေဂျာဖြစ်လို့တထင်းဖြစ်လာလိုက်မယ်။တေးဝတ်တွေဖယားပြောင်းလဲပေးလိုက်မယ်။အရေးဆုံးအတည်း trouble လို့အပ်တယ်ပြရဘရလူစီတောင်းလိုက်အဲ့လိုပြောလို့ဘရလူကြည့်ပြီးမတောင်းနဲ့နော်ပြောချင်တာအဲကလူလူတွေစီတောင်းမှာဖာရောစီတောင်းမှာ hallelujah အာမင်တင့်တထဲကိုတင်ပြောရမယ့်ချိန်ရောက်နေပြီတထဲကျွန်တော်လှုပ်လှုပ်တာဒီလိုစူးစားတယ်ဒီလိုကြလက်ခတ်တိုးပေးရမယ်နိုင်ငံသားလို့ပြောရမယ်တင်ပြောရမယ်တင်ပါစကပိတ်နေတင်မပြောရင်တို့ပြေးမှာမဟုတ်တင်ပြောရမယ်ဘေးရလို့ပြနင်ပြောရမယ်ဟာလေလုယာဟာလေလုယာအာမင်ဟာလေလုယာအာမင်ဒီနေ့တင်ပြောတယ်ဆိုဖခင်ကတဲ့ကိုရွှေရဲ့ငွေရဲ့အဝတ်ထည်လေဖခင်ကောင်းချီးပေးမယ်ဟာလေလုယာအာမင်ဒါကြောင့်မိတ်ဆွေဒီနေ့၃ဆိုတဲ့ကဏ္ဍက prophetic number ဖြစ်တယ်Hallelujah. Amen. ဖယားခင်ကမောရှေကိုဝတ်ထားတာသူ့အမေကိုဝတ်ထားတဲ့ကြောင့်တသွဲလုံးယနေ့ဣသရေလလူမျိုးကယ်တင်မှုဖြစ်တယ်။တုံးဆိုတဲ့ကဏ္ဍက prophetic number ဖြစ်တယ်။ဒါကြောင့်ဒီ2023မှာယနေ့အကောင်းဆုံးအသက်ရှင်မှာဖယားကိုကိုယ်ခွင့်နဲ့အသက်ရှင်မှာ Hallelujah. Amen. မောရှေရဲ့တတမှာကျွန်တော်တို့ကြည့်အသက်120အသက်ရှင်။နှစ်ပေါင်း40ရတော့ဘာအတွက်ဘယ်မှာနေခဲ့တယ်ဆိုအဲဂရုပီမှာနေရဲ့။အဲဂရုလူတွေရဲ့ culture တွေယဉ်ကျေးမှုအကုန်တင်ရတယ်။နောက်တစ်နှစ်လေးစရာတော့မီရီယံလူမျိုးတွေနဲ့တော့ပြောမယ်ဆိုရင်တော့သူ့ရဲ့သူ့ရဲ့သူ့ရဲ့ရောက်ပါလေအဲရောက်ကတီနော်ချစ်ပါလေမပြောတတ်ဘူးဟလားနောက်ပြီးဆိုတော့သူ့မိန်းမရဲ့အဖေမေပေါ့လေနော်ရောက်ခမအမနှစ်ပေါင်း40တိုးထိမ့်ပြီးနေရတာဖြစ်တယ်တိုးထိမ့်မှနေရတာဖြစ်တယ်တိုးထိမ့်ရတာဖြစ်တယ်ဒါပေမဲ့နောက်ထပ် 80 နဲ့ 120 အဲ့ဒီနောက်ထပ်တုံးပိုင်းပိုင်းနောက်ဆုံးအပိုင်းကလူတွေကိုဥဆောင်တဲ့ကာလဖြစ်တယ်။မိတ်ဆွေသင်ဟာလူပေါင်းများစွာကဲတင်တဲ့လူဖြစ်လာမယ်။လူပေါင်းများစွာကောင်းချီးဖြစ်စေနေဖြစ်တယ်။ဒီနေ့ဟာသင်အဖေလူတွေကဲတင်ချင်ရမယ်နေဖြစ်တယ်။သင်အဖေလူတွေပြောင်းလဲရမယ်နေဖြစ်တယ်။သင်အဖေလူတွေယနေ့ခရစ်တော်ကိုတည်လာမယ်နေဖြစ်တယ်။သင်အဖေလူတွေစိတ်ပိုင်းဆိုင်ဝိညာဉ်ပိုင်းဆိုင်ခန္ဓာပိုင်းဆိုင်ပြောင်းလဲဖြစ်မယ်နေဖြစ်တယ်။ဟာလေလုယာဟာလေလုယာရှခရာဘာစေအဲ့ဒီနေ့ဟာတင်ဖြစ်တယ်
Moshea, you did dinner, then nip it. Hallelujah. They have been Lurie Gauchi Yala Lame. They have been Lurie a Piaule Pila Lame. A mini Piaule Pilama, Gauchi Piaule Pilama. Hallelujah, hallelujah, amen. It ain't Moshe and number Halle, don't you? Hallelujah, amen. Now, my shin you go, mama, didn't they have the pop of Yan Yamaho? Didn't they have theatre paya, theatre minata be the nip? Hallelujah, amen. Payalibi on a theatre minata, it ayani there. Hallelujah, shakalaba says it. Thank you, Jesus. Hallelujah, hallelujah, amen. Akuma intro where she did it. Yatila. Hallelujah. Amen. Ah, Nelly, to accept your note, to my empty ocean, I'm yet, I'm in Johnny. Okay. Any Yamam Yakima. No more shit, I'm with my sergeant. You need to my piochin a title, or no, can I write my piochin idea? No, what do you often say to yourself? Tingo, dear Mira, ba, pionly, shile. Ari Yagali, Chima Piakis Gapirakama. Maisui, number ten, Moshe Tatama, Payane Satu de Kama, to Pure. Corore, Chinoga, no needed, repeated, no swan the team machine. Chinoga, Sakapio, and needed, Pira Saka, are duped. Dimachima Piachina. In a tomorrow, Yonji Dure, Payaya County Lochin, so Tingo, ten need, I'm a body pionly, like you say. Self talk local, Tingo, ten body, purely shile. Tengok tenis yang bari pioli sila. Cuma lo kuku kuku di tabu lure. Cuma lo Malaysia mana ni raja la. Cuma lo tema bosan ni raja la rekamali. Cuma lo tuai ko lo tema sih desi la no. Alakala, ya ma bo. Alok la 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 tema alakala lo dedu alok lo dedu so alakai pih dalau ya ma bo. Alok tema lo dah jala. Cuma lo tuai ko alok tema tuai ko sila tade. Ya cuma di ni ma tengok pioli ni. Ini ten lo ni dia aci ni ga. Elo pi kau pi leme, zaman macam apa aku biasa je le. Ini tiada lah zaman piyanti aku biasa dah tim biasa bolu le. Hallelujah, amen. Ini Moshe ka, dekero zaman orang dia Moshe so piyanti ke cici matau ne leader of leader pi le. Dekero great leader pi le. Tu lau tore lu mesiu. Zaman mele tu baca untuk ya le. Dila ayah so piyanti sahaja. Cuma orang nak tati mesiu le. Cuma orang sekarang ada tu pi le. Cuma orang sekarang ni ni berpiota le. Piota ni agak tu. Kau tu amir aneh ni lu tu biola. Nanti mah tu aku tau caw ini ngaga tau caw nama apa ngaga bapa malu naibu. Tu kau tu alu mina, tu kau tu alu biola. Cuma lu ni terkaka alu biola. Ngaga nyantai makanmu, ngaga kena kena piada deh. Angalu lai amir luai deh. Angalu lai amir piau lai pol lai. Si ini so show gong lai. Cina lola amian lah, cahro cahro lah, betul ni ajar cahro. Ha, cina lola biasa ni, ni lor sound ni deh. Alu teh malu, ada tak teri ada ngopi orang ni lola ni kui kui kau kau, no, lola ni ni lor lu ni deh. Alu so, alu amian lah cawa amian lor kau kau alu amian. Ngan yang tiap makan bu, ngan yang si tiap makan bu, ngan kena kena buy out deh. Hala. Takkan ajar kuku biola ni, anggallah dia tapi mata no bu, atau leci lah bimlo lama ti bu. Ngaturi aku nak nalar eh, hala biola ni, ngani pau mian salolol orang apa sah mian musumi ti bu, palolol mana ti bu, ada ni cuma lo amianan biola ni sekarang no, mesti di ni cuma lo cengah me, mesti tinggal tinggi dah bah biola ni le, biar nara orang tu. Cuma lo koko koko bahari ni dah impian ni le. Erari sama sahaja pada lo tu. Tinta ni dah timpian kerja rokok lo tahu impian orang je. Tengok dia kau nak pion ramian ni lah, macau nak pion ramian ni lah. Biasa saja. Nau jangsa terbaik gula cuma pasi je na. Nau dia, dia yang tahu ni luri elu be. Sejak macam ni asal macam piya me. Hallelujah. Tiada tu cuma sahkan ini cawu cia, ah. Tapi orang elu pialo kuku kuku tak amin doa bisu ni mau doa ni no, jeli bari tau, nanti bayi jangsa payau. Okay, tiada tu macam sahkan ini cawu. Cawu angin seni kali cuma cia,
သာဝရဖျားဤကောင်းကင်နမန်ဒီကိုထင်ရှား၍ခွန်အားကြီးတော်အချင်းတူရဲ့သာဝရဖျားဒီတင်နဲ့အတူရှိတော်မူ၏ဟုဆိုလေကိတောင်ကလည်းအိုးတခင်သာဝရဖျားဒီအချင်းလုံးနဲ့အတူရှိတော်မူ၏မှန်လေအဖေကြောင့်ဤအမှုကြီးရောက်ရပါသည်ငါတို့ကိုအေဂရပီမှာနောက်ဆောင်တော်မူဒီမဟုတ်လားဟုအကျွန်ုပ်တို့အဖများအားပြောဒီအတိုင်းပြုတော်မူတော်အံ့ဖွယ်တော်အမှုရှိသည်များတို့ဒီအဖေမှာရှိပါသည်နိယခုမှာသာရဖျားဒီအကျွန်ုပ်တို့ကိုစွ၍မေ့တယ်လူတို့လက်တော်အတော်မူပြီတကားဟုဆိုလေတော့သာရဖျားဒီသူ့ကိုကြည့်ရှု၍ယခုတင်ရတော့တကောကိုအမိပြုလက်တွားတော်တေဒီအဒရလာအမျိုးကိုမိတယ်လူတို့လက်မှာကင်ထုတ်လိုက်ပြီတင့်ကိုငါစေခိုင်းဒီမဟုတ်လို့ဟုမိန်တော်မူ၏ခီတောင်ကလည်းအိုးတခင်အချင်းတို့ဒီအဒရလာအမျိုးကိုအဘေတို့ကင်ထုတ်နိုင်ပါမည်နီအချင်းတို့အဆွေမျိုးဒီမနာရှေအမျိုး၌တာ၍ဆင်းရဲပါ၏ကိုယ်ဆွေမျိုးနာအယုတ်ဆုံးတော်သူဖြစ်ပါဒီကိုရှောက်လေသာဝရဖျားကအကေစစ်စစ်ငါဒီတင်းနဲ့အတူရှိတဲ့ဖြစ်တင်းဒီလူတယောက်ကိုလောက်ချန်တဲ့ကမိတဲ့လူတော့ကိုလောက်ချန်လိုက်မြို့မိန်တော်မူ၏ဟာလေလုယာဒီဖြစ်ပြအလုံးတည်ပြီးသားဖြစ်တယ်ကီတောင်ဆွေလူကတော်တော်လေးကိုနော်ကြောက်ပြီးမှစပားနေတော်ခိုးနေနေတာအလုံးလည်းတည်ပြီးသားဖြစ်တယ်အမဖျားတခေကောင်းကင်တမန်ကလာပြောတယ်အချင်းအားကြီးရောစစ်သူရဲတဲ့ခွာကြီးရောစစ်သူရဲတဲ့ဟာလေလုယာတခါတဲ့နာမည်ခေါ်လိုက်တာကြီးကြီးပဲခေါ်လိုက်တာဖခင်ဒါမဲ့သူ့ကိုသူမြင်နေတာခတ်နေတာသူ့ကိုသူဘလို့မြင်လဲသီလားကျွန်တော်အားတဲ့အမျိုးထဲမှာတော့အယုတ်ဆုံးအနေင်းဆုံးအစင်းရဲဆုံးကျွန်တော်တို့လို့ပြောတတ်တယ်နော်ဖခင်ကကျွန်တော်တုံးမယ်ဆိုတာမဖြစ်နိုင်ဘူးကျွန်တော်တောင်ပေါ်ချင်တော့မဟုတ်မြေပြန့်ချင်းဟုတ်လားပီကက်ကောင်ကျမပြောရလွယ်သွားတောင်ပေါ်ချင်းမို့မြေအောင်ချင်းဆိုတော့မြေအောင်ချင်းမမရှိတာမြေပြန့်ချင်းကျမလည်းချင်းမီမြေအောင်ကျမလည်းတောင်ပေါ်မှာပဲနေတာဆိုတော့အတူတူပဲဟုတ်တယ်နော်ကျမတို့ပြောနေရှိရလေဟုတ်လားဟာဖယောင်းကောင်ကိုချစ်မတော့မဆိုမဖြစ်နိုင်ဘူးငါဆိုယွာကဟိုးယွာယွာရဲ့ယွာဟိုးယွာရဲ့ယွာတော့မဟုတ်ကြောင်ကလောင်အင်းဒါတော့မရှိတဲ့နေရာအဲ့ကနေအလုံးလာကြတာကြီးပဲကျမဝဲမရည်နဲ့ဟုတ်တယ်ဟုတ်တယ်မလားကျမတို့လာတဲ့ဘွက်ကောင်အဲ့လိုလေအဲ့လိုကနေမှဖရားတခင်ကျမတို့ prophet ပြုတဲ့ချစ်ချစ်မသုံးမဆိုဟုတ်ရလားဟိုတယောက်ဆိုရင်ဖြစ်ဖြစ်မှာကိုကယူပါလေတိတ်ပြီးမှမလန်းဗျာနော်ယူပါလဲမလားဓာကလဲမလားဘရက်ကောင်းကလဲမရှိဘလို့လို့ဖျားကျွန်တော်သုံးနိုင်မလဲကျမတို့တခါခါလို့ပြောတယ်နော်ကျမပြောတယ်ဖျားတခင်ကျမသုံးတာဖြစ်နိုင်ပါမလားကျမရန်ကုန်သူလဲမဟုတ်ဘူးကိုကိုကိုအမြဲပြောတာလေကျမရန်ကုန်မှာနေပြီးလဲလဲဝဝလဲမဟုတ်ဘူးစကားပြောလိုက်လဲအရှိအနောက်မညီဘူးစကားပြောလိုက်လဲမမှန်ဘူးဒါကြောင့်ဆရာမဆရာဆိုအမြဲရည်တယ်ကျမတို့စကားပြောရင်ကျမတို့ယွာမှာပြောတဲ့စကားနဲ့မြို့မှာပြောစကားမတူဘူးဟုတ်တယ်နော်အားနဲ့ကျမလည်းပြောတယ်ဖယောင်းကောင်ကြီးကြီးမသုံးဖြစ်ကောဖြစ်နိုင်ပါမလားကျမတို့ပြောလို့ရှိရင်ကျမယွာတော့မှရိုးရိုးယွာမုံဟိုးယွာရဲ့ယွာယွာယွာကြောင်းတော့မရှိတဲ့နေရာခဏပြောရင်အိမ်သားတော့မရှိတဲ့နေရာကျမတို့အဖွဲ့တွေအလုံးတူပါပဲဆရာပင်သားရည်တယ်ဆိုတော့ဟုတ်တယ်နော်ယွာနေလာကြတာရေသွင်းတော့မှမရှိကျမတို့သိရမလားချောင်းကရေကူးတာချောင်းနေမှာပဲတော့ကူးခဲ့တာအတူတူပဲလေပါတော့ရေချိုးခန်းဆိုတာနိုင်ငံခြားရောက်မှမြင်ဘူးလားဟုတ်တယ်နိုင်ငံခြားရောက်မှရေပူရေတို့ရေချောင်းတို့မြင်ဘူးရေချိုးခန်းဆိုတာမြင်ဘူးလားကိုယ့်အိမ်မှာဆိုလည်းမပြောနဲ့ယွာမှာဆိုပိုဆိုမရှိဘူးကျောင်းလာတက်ဖို့တော့မှဟိုယွာနေကျောင်းပြန်တော့တက်အောင်မှနွေရာဒီဆိုယွာပြန်ရတယ်ကျောင်းကာလာမှာမြို့ဆိုတော့မိုင်းရောမြို့လေးပေါ့နော်ပြောမယ်ဆိုရင်အိမ်ချေဘလောက်တောင်မရှိအဲ့လိုမျိုးကလာနေရတဲ့သူတွေဆိုတော့ဖယားကြီးကြီးမတော့မယ်ဆိုဖြစ်ကောဖြစ်နိုင်ပါမလားမိသားစုကလည်းမချမ်းသာဘူး
ပညာကလည်းနဲအင်္ဂလိပ်စာကလည်းမလောက်စားမလေးစကားလည်းဝေးဘာမှမရအောင်အဲ့ဒါချမစင်စားဖျားချမကိုကြီးမတော့ဖြစ်ပါမလားခီးတောင်လိုပဲတင်လဲအဲ့လိုပဲပြောလိုက်မယ်ကျွန်တော်ကိုဖျားတော့မယ်ဆိုဟုတ်ကောဟုတ်ရဲ့လားကျွန်တော်ကအရှိမမပြောနဲ့အိမ်မှာတော့တက်တေခံဆိုဒူးတုံနေတာဟုတ်တယ်စူတောင်းဦးဆောင်တော့ဆိုဆရာမဟိုတယောက်လောက်လိုက်ဟိုတယောက်ပဲပြောနေတာကို့ကိုကျတော့ဘရောမကို့ပြောရင်လုံးဝရှောင်းတာပတ်ပြေးနေတာအဲ့လိုပဲဖယားတကယ်ကျမတို့ဒီကြီးမတော့မယ်လို့ပြောကျမတို့ကို့ကိုမြင်တဲ့အမြင်ကို့ကိုပြောတဲ့အရာကငါမလုံးနိုင်ဘူးငါမတက်နိုင်ဘူးငါဆိုဖြစ်မှာမဟုတ်ဘူးငါမှ background မရှိငါမှမိသားစုထောက်ပံ့မရှိငါမှငွေရေးချင်မရှိငါမှအစွမ်းစားမရှိငါမှအရေးချင်မရှိငါမှညာလောက်မမီဘူးကျမတို့ကို့ကိုကိုအဲ့လိုနေတိုင်းပြောနေတာနော်ဒီဖယားတကယ်အဲ့ဒါကိုဖယားတကယ်ကပြောင်းလဲလို့စီချင်တယ်Hallelujah. Amen. ဖယားကနောက်တယောက်လည်းရှိသေးတယ်။နောက်တယောက်လည်းသိစီချင်သေးတယ်။သင်တို့အရင်တဘောကြတဲ့လူနောက်တယောက်ရှိသေးတယ်။ကဲယေရမိကိုကြည့်အောင်ယေရမိအခန်းကြီးသေအငယ်400နဲ့ဆက်နဲ့တွေ့ပြီလား။တွေ့ရင်ကျွန်တော်ဖတ်ကြအောင်သင်နဲ့တုံး။ဒါဝရဖယားကြီးနောက်ကပတ်တော်ဒီငါစီတို့ရောက်လာရင်မိန်တော်မူဒီကသင်ကိုအမိဝန်တွင်ထဲ၌ငါမဖန်ဆင်းမီသင်ကိုငါတည်ပြီမဖွားမီကပြင်သင်ကိုငါတန့်ရှင်းစေ၍လူအမျိုးမျိုးတို့အဖို့ပရိုဖက်ရာ၌ခံတော်ပြီဟုမိန်တော်မူ၏ယေရမိအခန်းကြီးသင်အငယ်400နဲ့ဆက်နဲ့နော်ငါ့ကိုကျွန်တော်ဆက်ဖတ်လိုက်မယ်နော်သင်ကိုအမိဝန်ထဲ၌ငါမဖန်ဆင်းမီသင်ကိုငါတည်ပြီမဖွားမီကပြင်သင်ကိုငါတန့်ရှင်းစေ၍လူအမျိုးမျိုးတို့အဖို့ပရိုဖက်ရာ၌ခံတားပြီဟုမိန်တော်မူ၏ငါကလည်းအိုးအရှင်ထာဝရဘုရားအကျွန်ုပ်ဒီမဟောမပြောတတ်ပါသူငယ်ဖြစ်ပါသည်ဟုပြောလေထာဝရဘုရားကကျွန်ုပ်ဒီသူငယ်ဖြစ်ပါသည်ဟုမပြောနဲ့အကျဉ်သူရှိရာတော့သင်ကိုငါစေလို့မင်းထိုသူရှိရာကိုတင်သွားရမင်းအကျဉ်စကားကိုငါမာတာဤထိုစကားကိုသစ်ဆိုရမင်းသူတို့ကိုမကြောက်နဲ့တင့်ကိုကဲနှုတ်ချင်းကတင်းနဲ့အတူငါရှိမျိုးမိန်တော်မူပြီးမှာโอเคရပြီဖြစ်တယ်အားလုံးကျွန်တော်တည်တည်ရပြီဒါယေမိသူကပြောမယ်ဆိုအသက်30ကျော်တက်အာ14နှစ်လည်းဖြစ်နိုင်တယ်15 16နှစ်လည်းဖြစ်တယ်အဲ့အရွယ်မှာဖယားသူစခေါ်တယ်ဖယားကပြောယေမိနေအမေဘိုက်ထဲကနေငါနဲ့ကိုခေါ်ထားတယ်ငါနဲ့ကိုယူထားတယ်ငါမင်းကိုကြီးကြီးမအတုံးပြုမယ်အဲ့လိုပြောတဲ့အခါမှာယေမိဘာပြန်ပြောတယ်စကားနှခုပြောတယ်ပထမတစ်ခုဘာပြောလဲကျွန်တော်အားတဲ့မဟောမပြောတဘူးတဲ့ကျွန်တော်စကားပြောကမကောင်းဘူးတဲ့နောက်တစ်ခုပါပြောလဲဆိုတော့ကျွန်တော်အရင်ငယ်သေးတယ်တဲ့တင့်ကိုတင်အဲ့လိုပြောနေလားဆရာမရေကျွန်တော်တရားမဟောတဘူးကျွန်တော်ဟုံးစင်မဦးဆောင်တဘူးကျွန်တော်တချင်းမစိုးတဘူးကျွန်တော်မကတဘူးကျွန်တော်မလုပ်တဘူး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 ဖယုံတီးတယ်လားဘူးတီးတယ်လားမသိဘူးတီးနေတာတော့တီးနေပြီပဲဘူးတွေများနေပြီဆိုတော့ကျမတို့မပြောလားပြောတယ်နော်ကျမလေးရှက်တယ်အာနာတယ်ကြောက်တယ်အဲ့ဒါဘာတူလဲဘေးရလူလားမသိဘူးနော်ဟုတ်လားတခါကကျမတို့လည်းပြလို့ပြောတယ်နော်မလုပ်တတ်ဘူးမသိဘူးမရင်နားလေဘူးကျမတို့ကိုကိုကိုအမြဲတမ်းပြောတယ် self talk တင်းကိုတင်းနေတိုင်းပြောနေတဲ့အရာတွေကအနုလက္ခဏာတွေဖြစ်နေတယ်เยเรมีย์เนี่ยพยายามขอเรียกมาทุกคนตัวอนุลักษณะเนี่ยจนอย่างเหงเถิดเลยပြောมั้ยဆိုจนเฉิงอยู่เอามั้ยเตยอยู่ยอมมั้ยအတွေ့အကြုံတွေလိုအပ်တယ်ဟုတ်လားจนလေးလာမှုတွေလောက်ရမယ်သူမှအများကြီးပြောတယ်တပည့်ချမပြောစီဖယားခင်ကလေဘတော်မှလူရွေးမမအောင်ဖယားတင်းကိုရွေးထားတင်းနဲ့ပဲလုံးလုံးမှာဖြစ်တယ်ဖယားကတင်းကိုဖယားနိုင်ငံတော်အတွက်ရွေးထားရင်တင်းမဲတော့မှာဖယားဖယားကဘတော်မှအလွဲမလုပ်ဘူးဖယားကဘတော်မှလူရွေးမမာဘူးဘယ်ရလို့ပြဖယားကမင်းကိုရွေးထားတာဘယ်ရလို့ပြဖယားကလူရွေးမမာဘူး Come on man hallelujah Come on woman hallelujah ဖယားဘတော်မှလူရွေးမမာဘူးကျမတို့အထင်တာလေသူတော့ဖြစ်နိုင်တယ်သူကရေချင်းရှိတယ်သူကလာလာရှိတယ်သူကတော့ကျွန်တော်တက်ပို့တော်တယ်သူကတော့ပို့တတ်တယ်ကျွန်တော်ကတော့မဖြစ်နိုင်မဟုတ်ဘုရားသခင်ကလူရွေးမမအောင်အခုသူဒီလူတရားလုံးဘုရားရွေးလိုက်တာကလူရွေးမမခဲ့ဘူးတကယ်တမ်းမြောက်မောရှိကတော့တော်တော်အိုနေပြီ
လမ်းလျှောက်တော့မှဒီလိုပြေးလျှောက်မို့ဒီလိုတိုးထိန်တာလဲကြာတော့လို့နည်းနည်းလဲကုန်းသွားတာအသက်ကလည်း80ကျော်ပြီဆိုတော့ဖះလူရွေးမမအောင်ရေကျန်းစာထဲမှာကြီးတောင်ကြီးငကြောက်ပုန်းနေတဲ့လူကျွန်တော်တို့ဖွင့်နေတူတယ်နော်ယေဆိုနဲ့ပတ်ပြေဟိုကောင်းမို့ပေါ့ဗျယေရှုရတဲ့တခါတော့ပြပါဘုံပေါ်လာဟိုစကြက်ပေါ်လာဖေးမှလည်းမသိဘူးကျမတို့ home sale လို့တော့ယေလို့ပြောနေယောက်ျားတန်မိုက်ကြီးကြီးတွေပြတ်ပတ်ပြေးတာကျမနဲ့ဆရာမနေစီတဲ့ကြံခဲ့တာအဲ့ဒီညာ home sale မှာယေကကြီးကြီးကျမနဲ့ယေနဲ့တခါတော့အမှန်ကန်ပြောနေတာယောက်ျားကြီးကြီးဘယ်ရောက်ကုန်လဲမသိဘူးကြောက်တာကြီးတော့ယေလည်းကြောက်တာတပည့်ဖရားလူရွေးမမအောင်အဲ့ဒီကြောက်တဲ့လူပဲဖရားရွေးလာအဲ့ဒီကြောက်ပြီးပုန်းတဲ့လူပဲဖရားတရက်ကြံဖရားတုံးတာဟာလေလုယာတင်းလဲကြောက်တဲ့လူဖြစ်ဖြစ်နေတင်းလဲအားနေလူဖြစ်တာတချို့ကကြောက်တာမဟုတ်ပိန်ပြီးမှနော်အဲ့မျိုးအားနေတာပေါ့မင်းစတဲ့အားနေလေဖရားတင်းကိုရွေးတယ်ဟာလေလုယာကျမအပေးချင်တယ်ဖရားတဲ့အပြင်မှကြည့်တာမဟုတ်တဲ့အနာကောက်ကိုကြည့်တာဖရားကျမ်းစာထဲမှာယေရမိယကောင်းလေးငင်းရဲလေးဒီနေ့ကျမပြောပြချင် drum theater တော့တပ်ပနနစ်တယ်လဲ drum beer some စနေနေ့ပဲရှိသေးရနော်စတုံးလားအဲစတုံးမရှိသေးရနော်ဖခင်ကဘယ်တော့မှလူရွေးမမအောင်ငယ်လဲဖခင်တုံးနိုင်တယ်ဖခင်တင်းကိုတုံးချင်တယ် hallelujah အာမင်ဒါကြောင့်ဖယားခင်ကတင်းကိုတုံးလိုက်တင်းကိုပြောလိုက်တင်းရဲ့တတတဲ့မှာအပြောင်းလဲလို့ရမှာ self talk ကိုအပြောင်းလဲလို့ရမှာအရင်ကတော့တင်းကိုတင်းမြင်တဲ့အမြင်တွေရှိမှာပါခဏလောအားငယ်တယ်အားနေတယ်ကျွန်တော်မလုပ်တတ်ဘူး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 ဒီတွေမတီးတော့နဲ့အာမင် hallelujah အာမင်ဖယားခင်ကအဲ့ဒီလူဖယားခင်တုံးတယ်အတဲငယ်တယ်အတငယ်တယ်ဒါပေမဲ့ဖယားခင်ကပြောတယ်မင်းကရွေးထားတယ်မင်းကဖယားခင်ကြီးကြီးမှအတုံးပြမယ်ဖျားကပြောနောက်ခအဲ့လိုစကားမပြောနဲ့တဲ့ဒီနေ့ကျမတင့်ကိုပြောချင်တယ်တင့်ကိုတင်တိမ်ငယ်တဲ့စကားတင့်ကိုတင်အားနေတဲ့စကားတင်မလုံနိုင်ဘူးဆိုတဲ့စကားမဖြစ်နိုင်ဘူးဆိုတဲ့စကားဖျားငါ့ကိုတုံးမှာမဟုတ်ဘူးစကားငါညံနေတယ်ငါအားတယ်ငါမစားမတော်ဘူးငါစားမတတ်ဘူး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 လုံးဝမပြောတော့နဲ့ဒီ UMC မှာရှိတဲ့လူအားလုံးရင်းနဲ့ဒီနေ့ကနေစပယ်တင့်ရဲ့ပြောတဲ့စကားကတကောပါတဲ့စကားဖြစ်ပါစေယုံကြည်ခြင်းစကားကိုပြောပါဖယားတင်းကိုပြောခိုင်းတဲ့ရအောင်ပြောပါအနုလက္ခဏာအားလုံး shut up ဘာစပ်ပိုင်လိုက်တော့ hallelujah အမေမိတ်ဆွေဒီကနေ့ဖယားတုံးတဲ့လူအားလုံးကလေယနေ့အရန်တော်တဲ့လူမဟုတ်ပါဘူးအရန်ပြည့်စုံတဲ့လူမဟုတ်ပါဘူးအရန်စင်ပြေတဲ့လူမဟုတ်ပါဘူးဖယားတုံးတဲ့လူတွေအားလုံးကဂျိုးဂျိုးနဲ့ရွယ်ပယ်တယ် hallelujah အားနဲ့ချက်ကိုစီနဲ့ဒါပဲဖျားတုံးတာဖြစ်တယ်ဟာလေလုယာဒါကြောင့်ကျမအပေးချက်ဒီကနေ့အရေးကြီးတာတင့်ကိုတင့်တိတ်ခဲ့တဲ့စကားတင့်ကိုတင့်အားနဲ့စကားကိုဒီရက်တန်းကရရမယ်အချိန်ရောက်ပြီဟာလေလုယာအာမင်ယနေ့ပရောဖက်ကြီးတွေဖျားခဲ့အသုံးပြတဲ့လူတွေဟာအရင်ဆုံးဖျားရှိမှသူတို့ပြောတဲ့ဟာသူတို့ရဲ့ဒီအားနဲ့ချက်ကိုသူတို့ပြောကြဆိုကျွန်တော်တို့ရဒီနေ့မှာကျမတင့်ရဲ့ဖျားခဲ့တဲ့ကိုမပြောစေချင်တဲ့အဲ့ဒီအရာအလုံးကိုတင်ဒလိလို့ရမယ်အချိန်ရောက်ပြီHallelujah. Amen. Number 1, တင်တလီလို့ရမယ်နေပဲ။ကဲ။အစီမီးသေးလား။အရန်ကိုပြင်နေမယ်လို့ယုံကြည်တယ်။ Hallelujah. ဘာကြောင့်လူတွေကဘာဖြစ်လို့ကိုကိုကိုမကောင်းတာပြောလဲဆိုအတွေးကြောင့်ဖြစ်တယ်။အတွေးကြောင့်ဖြစ်တယ်။အတိုင်းဝိုင်းအတွေးကြောင့်ဖြစ်တယ်။တရားအနုလက္ခဏာနဲ့လူတွေနဲ့ပဲနေတရားအနုလက္ခဏာပဲပြောတော့မှာ။ဘာဖြစ်ဆိုအဲ့ဒီနေပဲမှာတင်နေထိုင်လို့ဖြစ်တယ်။မိတ်ဆွေအမြဲတမ်းလေ the way you think the way you talk the way you talk the way you believe the way you believe the way you act the way you act the way you get result ရှင်းနော်အင်္ဂလိပ်လိုမုတ်နေရမပြောလိုက်တာအိမ်မှာမနေချက်ထားရတာဆရာဆိုပြောတော့အိမ်မှာမနေချက်ထားရတာအဲ့တလိုင်းလေးကိုရဖို့Hallelujah. Amen. အားလုံးကတူတူပါပဲ။ဟုတ်လား။ကျွန်တော်ပြောရတာအရင်ဆုံးကလေသင်တွေးတဲ့အရာကိုသင်အမြဲတမ်းပြောတယ်။သင်ပြောတဲ့အရာကိုသင်ကကြားရတဲ့ကြောင့်သင်ယုံကြည်လာတယ်။
ယုံကြည်တဲ့အတွက်ကြောင့်မို့တဲ့ X ကလက်တွေ့လှုပ်ဆောင်တာအဲ့ဒီကြားတဲ့အရာပဲသင်ကလှုပ်ဆောင်လာတာအဲ့ဒီလှုပ်ဆောင်နေရများပဲများလာတော့ပဲဆိုရလက်ကအဲ့ဒါရလာတာဒါကြောင့်မိတ်ဆွေဒီနေ့တိုင်းမှာသင်ဘာတွေးတယ်လဲပြန်ပြီးစဉ်းစားကြည့်ပါကဘာပေါ်မှာတဲ့လူတွေအားတဲ့တည့်ရက်မှာအတွေးပေါင်း 2000 အတွေးပေါင်း 6000 တွေးလေးရှိရတဲ့တည့်ရက်မှာလူတစ်ယောက်ကအတွေးပေါင်း 6000 တွေးတယ်အခုတင်ထိုင်တာထိုင်တာဒီဆရာမတရားဟောတာဘယ်ချိန်ပြီးတော့မလဲမသိဘူးဟဲဒီဆရာမတရားဟောတာငါထချားချင်သေးတယ်အဲ့လိုလည်းရှိပါပေါ့ဟုတ်လားဘာတွေထပ်ပြောအောင်မလဲမသိဘူးအကောင်းဆုံးတော့လာတော့မှာအဲအဲ့လိုတွေးလဲတွေးမှာပေါ့လေနော်ဘာလို့တွေးလဲတော့မသိဘူးတချို့ကလည်းအဲ့လိုမဟုတ်ဘူးပဲဖိုက်စာလိုက်တာဒီတယောက်မပြီးသေးဘူးလားမသိဘူးအဲ့လိုလည်းဖြစ်ကောင်းဖြစ်နိုင်တယ်ဟုတ်တယ်မလားအဲ့ဆိုဒီမှာကျွန်မပြောပြချင်တယ်ကျွန်မတို့ကတည့်ရမှာအတွေးပေါင်း6000တွေးလေးရှိရတယ်အဲ့ဒီ6000မှာမားတဲ့၃ပုံ၂ပုံကမကောင်းတာပြင်းတွေးတယ်တဲ့ကြည့်စဉ်းစားကြည့်ပါ6000မှာ4000ကတော့အမြဲတမ်းတင့်ကိုတင်မကောင်းတာတွေးတာမကောင်းတာတွေးတဲ့ကြောင့်မကောင်းတာပဲတင်ပြောပြောမိနေမကောင်းတာပြောတဲ့ကြောင့်တင်ကြားတဲ့အရာကိုတင်ယုံလာတာလေလူဆိုတာကြားတာပဲယုံလာဟုတ်တယ်မလားဟုတ်တယ်နော်အဲဆိုယုံနာများလာတော့ဘာဖြစ်ဆိုရင်တင်ရဲ့လုံဆောင်ပုံနဲ့အရာကလည်းတင်ယုံနာပဲတင်လို့တာဟုတ်တယ်မလားအဲ့ဒါမှတင်လုံတဲ့အလုပ်ကလည်းအဲ့ဒါရလက်ကလည်းအဲ့လိုပဲရလာတာဖြစ်တယ်ဒါကြောင့်မိတ်ဆွေဒီနေ့မှာတင်ရဲ့အတွေးတရက်ကိုတင်သွေးတဲ့အတွေး6000လုံးကိုအားလုံး positive ဖြစ်ပေါ်တော့ချက်ချင်းကြီးမဖြစ်နိုင်ဒါမဲ့တင်ဘလို့လို့ရတယ်တဖြည်းဖြည်းနဲ့တင်ရှော့လို့တော့ရတယ်ကျမတို့အစာရှောင်တခါတည်းအကုန်ရှောင်လို့မရအောင်နော်နည်းနည်းစီရှောင်တာမဟုတ်လားနည်းနည်းတော့ရှော့လို့ရတယ်ကျမအပေးချင်တယ်အဲ့ဒီအတွေးတွေအားလုံးကိုတင်ပြောင်းလဲဖွင့်တဖြည်းဖြည်းရှော့ချလို့ရတယ်ကျမပြောဘလို့မျိုးပုံစံနဲ့ဥပမာပြောပြချက်ဆိုကျမတို့ဖုန်းတွေထဲမှာ memory ပြည့်နေတယ်အဲ့ဆိုကျမတို့ဓာတ်ပုံရိုက်ထားတာမလရရတယ် delete လုပ်လို့မရအောင်လားအဲ့နဲ့မကောင်းတာအကုန်လုံးကရှင်းသွားတာဟုတ်တယ်မလားလာတဲ့ပုံလေးတွေပဲကြံခဲ့တာဟုတ်လားဟုတ်တယ်နော်အဲ့လိုပဲတဲ့ရတွေးထဲမှာလဲမကောင်းတဲ့အရာဒလိလုံးလို့ရတယ်ဟာလေလုယာဘုရားလူပြောလိုက်အနုလက်ခဏအားလုံးဒလိလုံးပါဟာလေလုယာအာမင်တင်ဘုရားသုံးတဲ့လူဖြစ်ချင်နေဆိုမကောင်းတာတွေဒလိလုံးဖို့လိုတယ်ဟာလေလုယာအာမင်အရေးကြီးတာယနေ့ပြခဲ့တဲ့ဘက်ကချက်ပြအရေးချက်တင်ဖျောက်ဘာပြောနေလဲဒုတိယချက်ကတင်ကိုတင်နေတိုင်းဘာပြောနေလဲအရေးကြီးတယ်ဟာလေလုယာအာမင်အဲ့တော့နေပယ်သုံးခုကျွန်တော်ဒလိလို့ရမယ်ပထမဆုံးနေပယ်တင်ဒလိလို့ရမှာကအတိတ်ကရာဖြစ်တယ်ပြောကြအတိတ်ကရာတယ်ငါဒလိလို့တော့မယ်ဟာလေလုယာအာမင်အတိတ်မှာကျွန်တော်တို့ဂျုံပူးခဲ့တဲ့အရာကိုဒလိလို့ရမယ်အတိတ်ကတည်းရှုံးနေဘူးတဲ့ရတယ်ဆမ်ဝဲချခဲ့ရတယ်အင်တာဗျူးတပြူရချက်တင်ရ reject ပါတော့တယ်အဲ့နောက်ခါဆိုအင်တာဗျူးရတော့အရင်ကငါ reject ဖြစ်တာအခုလည်း reject ဖြစ်ဖြစ်မှာတွေးကလူတွေးကလေးရကွာတဲ့ reject ဖြစ်မယ်လို့တွေးမှာတော့ reject ဖြစ်တာဘာမှမဆောင်ပြောချင်တယ်ဗျာတင်အတိတ်ကရောက်ကိုဒလိလို့ရမယ်အတိတ်ကတည်းရှုံးနေဘူးတဲ့ရတယ်ဒလိလို့ဖို့လိုအပ်တယ်Hallelujah. Amen. အတိတ်ကတည်းရဲ့မကောင်းခဲ့တဲ့အချက်တွေကိုတင်တလိလို့ရမယ်။အရင်ကလည်းကျမမကောင်းတဲ့အချက်အများကြီးရှိတယ်။တကယ်ကောင်းပြောတာအရက်များတယ်။ကျမဆဲတတ်တယ်။ဘယ်နှယောက်ရှိလဲ။ရှိပါတယ်အခုဒါရည်နေတာ။ဟုတ်လား။ရှိတယ်။အဲ့မကောင်းတဲ့အချက်ကျမတလိလို့ရတာဖြစ်တယ်။ရှုံးနေဘူးတာတွေအားငယ်ခဲ့တဲ့အရာတွေမကောင်းတဲ့အရာတွေအကုန်တလိလို့ရတယ်။တလိလို့ပို့လို့အပ်တယ်အတိတ်ကစင်းစင်းရဲ့ပါစမလမ်းမတထဲတစ်စဲတန်ဝဲတဲ့အဝတ်စားတွေတလိလို့ရမယ်ကျမတို့အဲ့နေပဲမနေတော့အပိတ်ချင်တယ်နမတဲ့အတိတ်ကရောက်တလိလို့ပါအတိတ်ကအချင်းတွေတလိလို့ပါသူများနဲ့ပေါင်းနေရင်လေကွာမပေးချင်အတူတူပေါင်းနေခေါင်းလျှော်ရင်တစ်ခေါက်မှမဝဲဘူးမတိမတာသူများချဲကိုစွပ်ပြီးမှသွားလိုက်တာဖျားကြောင်းအချင်းမကောင်းတာတွေဒလိလို့ဟာလေလုယာအာမင်တင်းရဲ့အရင်ကပုံစံတွေတင်ဒလိလို့ဖို့လိုတယ်ဟာလေလုယာတင်းရဲ့နော်မကောင်းတဲ့အချင်းတွေအတွေးခေါ်တွေအပြောဆိုရှုံးနေဘူးတဲ့အရာတွေအမုန်းခံရတာတွေအပယ်ခံရတာတွေအားလုံးဒလိလို့ပါဟာလေလုယာဖ
ရားသခင်ကတင့်ကိုအတိတ်ကရောက်ဓလိလုပ်စေချင်တယ်အာမင်နမနစ်နေပြအခုလက်ရှိကာလမှာတင်ကြုံနေရတဲ့အောင်ဓလိလုပ်ဖို့လိုအပ်တယ်အဲ့ဒါပါလေဒီတာလက်ရှိကာလမှာကျွန်တော်တို့အမြင်ဖြစ်တာ comparison ဖြစ်တယ်ရှင်ပြိုင်ချင်းဓလိလုပ်ဖို့လိုတယ်တယောက်နဲ့တယောက်မရှင်ပြိုင်ပါနဲ့လူတိုင်းက values လူတိုင်းကတန်ဖိုးရှိတဲ့လူတွေပဲကျမတို့တခါခါရှင်ပြိုင်ပြီးမှကျမတို့လေပျော်နေကြတာသူဒီစိတ်စိတ်တဲ့ငါဒီစိတ်တဲ့သူက line 100ပဲရတာငါ line 300ရတာဘာမှမဟုတ်တဲ့အလေးနဲ့လေတည်မလားဟေးတဲ့အဲ့ဒီအချင်းနေမကောင်းတာတွေတလိလို့ဖို့လိုတယ်ရှင်ပြိုင်တာနိုင်ရှင်တာတလိလို့ပါသူများနဲ့မရှင်နဲ့တင်အဲ့လိုအစ်မနေဘူးဟာလေလုယာအမေတော်ပြီမရှင်နဲ့တင်းကသူနဲ့ပြန်ရမယ်အစားမျိုးမဟုတ်ရှင်းတယ်နော်တလိလောက်ပါတချို့ကကျွန်တော်ကစိတ်ပတ်လေသူကပိန်နေရပဲယောက်ျားလေးချင်းချင်းငါကြီးအလျက်လာနာတူကြီးပါချီယအမိုက်ပုံလို့လို့ပါလို့နဲ့ပါမောက်တယ်ရတော်ပြီ comparison လုပ်နေတာလေတလိလောက်အဲ့ဒါဖျားမချိုက်ဘူးစိတ်နေတဘောထားမမှန်ကန်ဖရာကောင်းကြီးပေးလို့မရဖရာကြောင့်မလို့ဖရာပြောတယ်ယေရမိကိုလည်းပြောတယ်မင်းငယ်လို့မပြောတော့နဲ့ရက်လိုက်တော့ယေဂိတောင်လည်းပြောတယ်မင်းအမျိုးတွေဘာမကောင်းမကောင်းမပြောတော့နဲ့ပတ်သက်မရှိမပြောနဲ့တစ်အလဲကြံရှိလာလို့ရတယ်ဟာလေလုယာအာမင်နိုင်ရှင်ရဲ့အားလုံးဒလိလို့ပါဟာလေလုယာအာမင်ယနေ့နိုင်ရှင်ချင်းဟာယနေ့ဖရာမကြိုက်နိုင်ရှင်နဲ့အရေးချင်းကြတတ်တယ်မနိုင်ရှင်ပါနဲ့လူတိုင်းမှာသူ့ရည်ချင်းတဲ့သူရှိပြီးသားဖြစ်တယ်။တင်တချင်းဆိုနိုင်ကျွန်မတချင်းမဆိုနိုင်။တင်ကတတ်တယ်လို့ကျွန်မမကတတ်ဘူး။အာတင်ကနော် music ကောင်းတိတယ်ကျွန်မမတီးတတ်ဘူး။လူတိုင်းမှာမတူညီတဲ့အရာဖျားထားထားပြီးသားပဲ။ဒါကြောင့်သွားမရှင်နဲ့။ hallelujah နိုင်ရှင်တဲ့အရာဒလိလို့ပါ။အဲ့ဒါအခုလက်ရှိကာလမှာဖြစ်တယ်။ hallelujah အာမင်။နောက်ဆုံးတစ်ခုကတော့ပါလဲဆိုရင်အဲ့ဒါကတော့တင်ကိုယ်တိုင်တင်ကိုယ်တင်အနုလက္ခဏာပြောနေတာကိုဒလိလို့ပါ။ hallelujah တခါကတင်ပရလူတင်ကိုပြောတာနည်းနည်းလေးပဲတင်ကိုတင်ပူပြောနေတဲ့တခါကကြိုင်ဟုတ်လားငါကတိတ်မလုပ်တတ်ပါဘူးသူ့လောက်မတော်ပါဘူးဆိုကိုကိုကိုပြောတာအများကြီးပဲအဲ့ဒါချမ်းစာထဲမှာဖျားတုံးပြတ်တုံးတဲ့လူတွေအားလုံးဖျားကံပြောတယ်တင်ကိုတင်ပြောနေတဲ့အရာအားလုံးဒလိလို့ပါအာမင်မိတ်ဆွေအဲ့ဒီအရာအားလုံးတင်ဒလိလို့ပြီဆိုဖျားကတင်ကိုတုံးလို့ရပြီဖြစ်တယ်ဖျားကြီးကြီးကြီးမတော်ပြီပဲတင်းကိုတင်းနေတိုင်းဘာပြောနေလဲပြောင်းရမယ်ဟာလေလုယာကျွန်မဝန်ခံတယ်ကျွန်မဘာပြောလဲကျွန်မပြောတဲ့ပြောချင်တဲ့အရာကျွန်မအချက်20လောက်ဒီမှာရေးထားတယ်ကျွန်မပြောတယ်ယေရှုနာမနဲ့ကျွန်မကဘာကျော်နမေကြီးတဲ့သူဖြစ်တယ်တရားဟောတော့ရိုးရိုးတရားဟောရမှာမဟုတ်တကယ် diamond speaker ဖြစ်တယ်ဟာလေလုယာGolden speaker ဆိုနည်းနည်းနေနေတယ်လို့ Diamond speaker ဖြစ်တယ် Hallelujah ကျမကိုကျမပြောရဲကျမက200 million တန်နဲ့ကန့်ချင်တာအိမ်မှာကျမနေမှာတရက်ကျမကအိမ်ကြီးကားပိုင်မဲ့တူမဟုတ်ကျမကျွန်းနေမြို့တွေကန့်ချေတွေပါပိုင်မဲ့တူဖြစ်တယ်ကြီးကြီးမားမားလို့ပြောပါကိုကိုကို Hallelujahကျမတရားကြရင်ဟယ်ရီဘီဂါတို့ဂျိုးစင်တို့အတူထမင်းစားမှာတရားတူတူဟောမှာအခုစင်စားတော့တိတ်မဖြစ်နိုင်လေတော့သူနဲ့ကိုနဲ့မြင်လည်းမမြင်ရအောင်ကိုစရာကဘယ်နှရှိလို့ရှိမှန်းတော့မသိဘူးကိုတွေကသူတို့တီတီကြနေတာနေတိုင်းသူတို့ကြည့်ပြီးမှအားကြနေတာဒါပေမဲ့သင်ပါပြောရမလဲသင်ကိုတဲ့အမြင့်ဆုံးစကားကိုပြောရမယ်ဖယားတင်းကိုကြီးမမတုံးခေကြရအခုရင်တင်ပြောထုတ်ဖို့လိုအပ်တယ်တင်ကိုတင်ပရိုမိုးလုပ်ဖို့လိုတယ်တင်ကိုတင်အကောင့်ပြောဖို့လိုတယ်ခဏချင်းမပြောရအနောက်လက်ခဏမပြောနိုင်တင်ကိုတင်အကောင့်ကိုပြောရမယ်အဲ့ဒါပါလေတင် personal brand ကိုတင် update လုပ်နေတာကျွန်တော်ကြားဘူးရဲ့မလားဈေးရောင်းတဲ့လူဆို brand မပြောလား MV brand Gucci brand သူတို့ brand ကိုသူတို့အရင်ပြောတယ်နော်ကျွန်တော်လည်းကို brand ကိုပြောရအောင် hallelujah ကျွန်တော်ကမင်းမျိုးမင်းရွယ်တွေဖြစ်တယ် yip pro hate တွေဖြစ်တယ် season contacted တွေဖြစ်တယ်ကားတော့မရိုးရိုးကားမစီဘူးအခုကိုရာကားမရှိသေးတာကျမကားစီ Fox ကားတော့ရစီမ Now so no Elon Musk twin ဟာတဲ့ကားတွေစီမ electric ကားစီမ that's ကားမစီတော့ပြောလိုက်နည်းနည်းတော့ကြီးကျယ်တယ်ပ
ြောရမှာပဲဆရာတော်သားသမီးပဲလေယုံကြည်ချက်ဟုတ်ထိတ်ရောက်နေတာအပစမအခုလူအခု300ပဲရှိတာနော်ကျမယုံကြည်တယ်ကျမပြောတယ်မိလည်းနဲ့ချီရဲ့လူတရားဟောမှာအပစမတတန်းရှိတဲ့ mega church မှာတရားဟောမှာအဝတ်စားတော်ရိုးရိုးဝတ်မှာမဟုတ်ကျမရဲ့ဒီဇိုင်နာနဲ့ကျမတက်တက်အဝတ်စားတွေဝတ်မှာအဲ့ဒီတော့ဘာလို့စတနာတယ်အဲ့လိုကိုကိုပြောရမှာဟာလေလုယာတင်တီလာယေရှုလောကမှာတက်ရှင်နေကြတယ်အရင်ကြီးကျယ်တယ်နော်ယေရှုအသက်ရှင်နေအရင်ကြီးကျယ်တယ်အကြမလူရဲသူ့မကြိုက်ကြအထူးတစ်ဖြစ် parish ကြီးတွေမကြိုက်ကျမ်းတက်တွေမကြိုက်ယေရှုဟုတ်တယ်မလားယေရှုကပြောတာအကြီးကျယ်တွေပဲပြောတာလေတင်လက်ကြီးကြီးပြောဖို့လိုတယ်ဟာလေလုယာအာမင်တင်ကိုတင်ကျွန်တော်လေးမပြောတော့နဲ့ပြီးသွားပြီကိုကိုကအကောင်းဆုံးပြောဟာလေလုယာနောက်ခါငါဖျားเจ้าလာရင်တက္ကစီစီးလာမှာမဟုတ်ကိုပိုင်ကားရဲလာတော့မှာဟာလေလုယာအာမင်ကပမာရောမှာမီလီယနာချမ်းသာတာကျွန်မဖြစ်ချင်ဘီလီယနာချမ်းသာတယ်လို့ပြမယ်ကျွန်မလူတယောက်ကိုလက်ဆောင်ပေးပန်းစည်းတို့ချိုကလက်တို့ no မစီဒီကာရီစပေါကာရီပေးလိုက်မှာဟာလေလုယာအာမင်လက်ဆောင်ဆိုပြောရင်ရှင်ဘရင်ပေတရုပေးမှာယောဆရာပင်ဂျမင်ဧကပနယာယူလိုက်မြေကွက်တွေယူလိုက်ဟိုဘက်ကမာစီဒီယူလိုက်လမ်ဘိုဂရီနီပေးလိုက်မယ်ဆရာရှင်အချစ်ကြီးတွေပေးမှာရုပ်ကိုကြည့်ထားမယုံရင်ဓာတ်ပုံရိုက်ထားဟာလေလုယာအာမင်ကျမလို့ပြောပြောပြီးတကယ်လဲလို့ဖြစ်လာတာနော်ကျမတကယ်ပြောတာကျမဘူကီပင်နဲ့ဟ ோம் ဆဲမှာနေတော့ကျမအဲ့ဒါအဲ့အကြောင်းပြောပြပဲနင်းတော့ငါ့ကိုခုချိနေရတေချာချိထားနော်နောက်ကျနင်းတော့ငါ့ကိုခရမာပဲမြင်ရတော့မှာအဲ့လိုပြောပြပြီးမှကျမတို့ချို့တွေမမြင်ရတော့ဟာလေလုယာအာမင်ကျမပြောချင်တယ်ជីជីမမပြောဖို့လိုတယ်ကိုကိုကိုမနဲ့တိုင်းမှာဝန်ခံပါကျမမနဲ့တိုင်းထလာဝန်ခံတယ်ယေရှုမကျွန်တော်ရုပ်တက်ပြီလင်တာဖြစ်မဲ့သူဖြစ်တယ်မြန်မာနဲ့မြန်မာကခံစားမယ်သူဖြစ်တယ်သူချုံနေသူဖြစ်တယ်ကျမကလေဆာလုံးပေါင်းနေနည်းနည်းရှမ်းတတ်တယ်ကျမဒါမဲ့ကျမပြောရေရှုကကျမအရင်တော်တဲ့သူဖြစ်တယ်ဆာလုံးပေါင်းမမာတော့အကောင်းဝင်ခံတယ်ဟာလေလုယာအလုံးလုံးနည်းနည်းပပမိတာတွေပါတွေလုံးဖြစ်တတ်တယ်ဒါမဲ့ကျမပြောရရေရှုနဲ့ကျမမညံရန်ကောင်းတယ်အရင်ထက်တဲ့မျိုးသမီးဖြစ်တယ်မြန်မာပြည်မှာကျမလိုလူနောက်တယောက်မရှိဘူးနည်းနည်းတော့ကြီးကျယ်တယ်ကျမအခုပြောတယ်ကိုတော့ဆရာဂျိုးစနေပြောတယ်သူ့ရဲ့တရားဟောချက်တူတရားဟောချက်တဲ့ဗီဒီယိုတွေသူအမြဲချိန်ညာတဲ့ကျွန်တော်ရဲ့ယုံနဲ့ကျွန်တော်ရဲ့တရားဟောချက်ကိုမြင်တဲ့အခါမှာလူတိုင်းကကြည့်ချင်ရမယ်တဲ့မျက်နှာတာပေးရမယ်လူတွေကကြည့်ရမယ်လို့သူအဲ့လိုဝန်ခံလာကျမမသိဘူးကျမ Facebook အမြဲကြည့်သူဟာရောက်ရင်အမြဲတော်တော်ကြည့်မိတာတခြားလူဘလောက်ယုံချောချောဆွဲဆောင်မှုကိုမရှိတာတကယ်ကောင်းပြောတာတချို့လူကြည့်ဘလောက်ချောချောလေကျမမျက်စိထဲမှာချိုးတွေကိုမခံစားအောင်ဆွဲဆောင်မှု attraction ကိုမရှိဘူး။ဒါပေမဲ့ Joe says တော်တော်နေမိတယ်။ဘာကြောက်လဲဒီလက်ကလည်းသူ့ဆိုတော့တော်တော်ပြတနေပြီတချင်နေတနာထောင်မိနေ။နောက်ကျတော့သူ့ဆောက်ဖတ်တော့လေကျွန်မမြင်တာ။ तू อ่ะတဲ့မနေ့တိုင်းမှာ तू ချိန်ညာတယ်တဲ့။ तू ဟာစိတ်ဝင်စားဆရာကောင်းတဲ့ pastor ဖြစ်တယ်တဲ့။သူ့ရဲ့တရားဟောချက်လူတိုင်းကနားထောင်ခြင်းကြတယ်။လူတိုင်းကသူ့ဆိုမကြော်သွားခြင်းဘူးတဲ့။ဟာ तू အလိုနေတဲ့ဝန်ခံပြီးစူတောင်းလာလို့ကိုရီမှာအဲ့ဒီရရောက်တော်တော်ပြီးမှကြည့်မိနေတာအချိန်ပေးပေးမိနေတာဝေါကျမကိုအဲ့ဒါနဲ့အဲ့ဆောက်လဲဖတ်ပြီးတော့ဘေးရမလဲကျမဝန်ခံတယ်ကဘာပေါ်မှာလူပနေရောက်ရှိလဲအင်တာနက်မှာ check လိုက်တာ 2.8 billion ရှိတယ်အဲ့ဒါကျမဝန်ခံတယ်ယေရှုနာမနဲ့ကျမတရားဟောချက်တွေ 2.05 billion လူတွေနားထောင်ပြီ follower တွေအဲ့လောက်ရှိပြီဘောလုံးတမားတွေကြော်တက်တာကျမဘေးရမလဲအပြစ်ပါမကြော်တဲ့အိမ်မရင်ကြော်လားဟာလေလုယာရိုနာတိုတို့ဘာတို့ဘာတို့ဘဒူတွေလည်းငါလည်းမသိဘူးနော်မီလနာဘီလနာပြောနေကြတာကျမကြားပဲကြားပါသူတို့ကျမကောင်းကောင်းမသိဘူးဒါပေမဲ့ကျမပြောတယ်ကိုရောတမင်းရဲ့တရားဟောချက်ဆိုလူတိုင်းကမကြော်သွားချင်ဘူးကြည့်ချင်ရမယ် attraction ရှိရမယ်ကျမဆူတောင်းတယ်ဝန်ခံတယ်အခုကျမမနေ့တိုင်းဝန်ခံရနော်တင်ကြိုက်ကြိုက်မကြိုက်ကြိုက်တဲကြိုက်တင်ကျမကိုကြိုက်တော့မှာအခုချိန်တည်းကျမအသိမကြိုက်တာနောက်ကျရင်ကြိုက်တော့မှာတရားဟောချက်ဒီဆင်မရင်းဆိုမြင်လာတော့ချင်တော့မှာကျမဝန်ခံထားတာဖြစ်တယ်ကဘာမှာရှိတဲ့ 8.05 billion လူတွေကကျမတရားဟောချက်ကိုနားထောင်အောင်မယ်သိရမယ်အခု generation မို့လာမယ် generation အသိရမယ်
တင်အိမ်ထောင်ပြုလို့မွေးလာတဲ့ကလေးတောင်ကျမနာမည်သိရမယ်ဟာလေလုယာအာမင်အဲ့လိုကျမဝန်ခံနေတာဖြစ်တယ်အဲ့လိုပြောနေတာဖြစ်တယ်ဒါကြောင့်ကျမအပေးချက်ကိုကိုကိုဘယ်လိုပြောသလဲအရေးကြီးတယ်မနေ့တိုင်းမှာကိုကိုအကောင်းဆုံးပြောပါကျမမနေ့ထားလိုက်မင်းမျိုးမွင့်တဲ့တချင်းဖွင့်ထားတယ်တုံးခါလောက်တစ်ခါလေးဆိုပလိုက်တယ်ကျမတင်တာဖျားเจ้าမှာတစ်ခါပဲဆိုတော့ကျမမနေ့တိုင်းမှာတုံးခါဆိုတယ် worship leader တွေကျမပို့မှချီးမွားနေတာအိမ်မှာငါမင်းမျိုးမင်းတဲ့ဖြစ်တယ် yan to the town ငါ season ထိုးနိုင်တယ်လို့ဖြစ်တယ်ငါ super woman ဖြစ်တယ်Hallelujah. မနေ့တိုင်းအကောင်းဆုံးခြေညာမနေ့တိုင်းကျမခြေညာအဲ့လိုခြေညာပြီအလုပ်သွားအရင်ပေါ့ပါတယ်မတင်ကိုကလေမတင်နော်ကဘာမှာနော်အရင်မြင့်မြတ်တယ်လို့လို့နော်ဘာဖြစ်လို့မနေ့ကလေးကျမခြေညာထားလို့ဖြစ်တယ်အားပေးပါစီမနေ့တိုင်းမှာခြေညာပါကဘာပေါ်မှာတကယ်အောင်မြင်တဲ့လူတွေကသူတို့ရဲ့နော် vision ကိုတဲ့သူတို့ကရေးထားတာတဲ့အခုတရားရေးတာအခုတရားရေးတော့အဲ့ဒီစာအုပ်ကျမဖတ်တဲ့အချိန်မှာတကယ်ကောင်းကြည့်ရပြောအခုတရားရေးတာတဲ့တရားရေးတော့တဲ့ तू ကရေးလဲတတိလေးရမအကြီးကြီးတွေရေးတာမဖြစ်နိုင်တဲ့အရာတွေကိုရေးတာ तू ကအမှန်ကလေးဥမာတမရနဲ့ညစာစာခွင့်လို့ချင်တယ်ဘယ်နိုင်ငံကိုဘယ်နေရာမှာတွားချင်တယ်အကြီးကြီးတွေရေးတာအာ celebrity ဘသူတွေနဲ့ဒင်နာစားတယ်တငယ်ချင်းဖြစ်ခွင့်ရမဖြစ်နိုင်တာတွေ तू ကရေးထားတာအခုတရားရေးတာ14နှစ်အတွင်းမှာတဲ့58ခုပြည်လာတယ်တဲ့မိတ်ဆွေမဖြစ်နိုင်တာတင်ရေးပါဖြစ်လာရတဲ့အခွင့်ပြားတခင်ပေးမှာ hallelujah amen ကျမပြောတယ်ကျမကိုပိုင်လေရှိရတူဖြစ်တယ်အခုရေးထားတေးရှင်ရှိမှာပေါ့အဲ့ချိန်မှာကျမဆင်မရင်ကျမလည်းစီးချင်တယ်မပြောနဲ့နော်ဘယ်လိုငါမတည်ဘူးလို့ပြောမှာကိုယ့်နေကိုခုရရေးထား hallelujah ချစ်ချစ်မရေးထားပါချစ်ချစ်မပြောပါ amen အဲ့နဲ့သူရေးထားတဲ့ကဘယ်အချိန်မှာပြည်လဲ14နှစ်ကြာတယ်မှာ58ခုပြည်လာတယ်မကြာခင်မှာဒီထက်ပိုပြည်တော့မှာဖြစ်တယ်ဒါကြောင့်ကျမအပေးချင်တည့်ရဲ့ self talkသင်ကိုတင်ဘလို့နေ့တိုင်းပြောနေလေအရေးကြီးတယ်ကိုကိုကိုအမြဲတမ်းအကောင်းပြောပါမိတ်ဆွေသင်ကိုတင်ဒီနေ့တည့်ရဲ့ personal ဖရားတကယ်သင်ကိုပြောခိုင်းတဲ့မြင့်တင်တယ်ပြောတယ်ဆိုရင်လူတွေကလည်းသင်ကိုလို့ပြောလာလိမ့်မယ် hallelujah အာမင်သင်ကိုတင်ရုပ်ချောတယ်လို့ပြောကြည့်ဘေးကလူလေးသင်ကိုကြာကြာကြာချောတယ်လို့ပြောလာလိမ့်မယ်ဘာကြောင့်လဲသီလားပြောင်းသွားတာသူတို့အမြင်ဖရားပြောင်းပေးလိုက်တာသင်ဘလောက်အသားမဲမဲရုပ်ဆိုးဆိုးလေအပိချင်းလူရတဲ့ငို့တော့ကြားနေရရောက်လာမယ်ဟာလေလုယာအာမင်ဒါကြောင့်ကိုကိုကိုအကောင်းပြောပါဟာလေလုယာအာမင်ဒီနေ့နေ့တိုင်းမှာတင်ပြောတဲ့အရာကိုဖျားစိတ်ဝင်စားတယ်ဒါကြောင့်တင့်ကိုတင်အမြဲတမ်းအကောင်းပြောဖို့လိုအပ်တယ်အဲ့နောက်ဆုံးအချက်၃ခုကိုကျွန်မပြောပြချင်တယ်အဲ့ဒါကဘာလဲဆိုနံပါတ်၁နောက်ဆုံးတစ်ခုမှာဘာလို့ဆိုဒီနေ့တင့်ကိုတင်တဲ့အနာကတ်ကိုဖျားကရည်ရွယ်ချက်ရှိရှိနဲ့အသက်ရှင်စေချင်တယ်ဒါကြောင့်နံပါတ်၁တင်ဘလောက်အမြင့်ထိတင်သွားချင်လဲဘလောက်တိတအောင်မြင်ချင်လဲအဲ့ဒါကိုတင်ရေးပါရေးပါအဲ့မှာရေးထားကျွန်မပြောသလိုအချက်တရားလောက်ရေးမဖြစ်နိုင်တာတွေရေးအာမင်အာမင်ရမလားအိမ်မြင်တော့သာရေးထားပါအချက်တရားရေးထားနံပါတ်1ရေးပြီးသွားပြီဒီတိုင်းမရအောင်တရက်ကိုနှစ်ခါဝန်ခံမနဲ့လုံးမတွားခင်တစ်ခါဝန်ခံညအိမ်ပြလာချိန်မှာတစ်ခါဝန်ခံပါHello when can be နောက်တစ်ခုလောက်ရမယ်လောက်ကပါလေဆိုရင်အဲ့ဒီငါရေးထားတဲ့အချက်တွေပြည့်စုံလာဖို့ဒီနေ့ငါဘာလုပ်နေလဲပြန်စစ်နားလည်လားမသိဘူးเนาะကျွန်မကကမ္ဘာတရားဟောဆရာမဖြစ်ချင်ဒါကြောင့်ကျွန်မနေ့တိုင်းမှာကျမ်းစာဖတ်တယ်ဆူတောင်းတယ်တရားဟောချက်နားထောင်တယ်ဟုတ်လားပြီးအသက်တာအကောင်းဆုံးအသက်ရှင်တယ်အတွေးခေါ်တွေအမြဲ update လုပ်တယ်ဟုတ်လားပြီးရင်ကျမကဘာတရားဟောဆရာတွေရဲ့သူတို့အပြောဆိုပြုမှုအချင်းချင်တွေကိုနေ့တိုင်းလေ့လာတယ်အဲ့လိုလိုက်နေတယ်အဲ့လိုလိုက်ပြောတယ်အဲ့လိုကျင့်တယ်အဲ့လိုတွေးခေါ်တယ်ဒါကျမနေ့တိုင်းပြန်လုပ်နေတာတင်းကြီးကြီးရေးထားပြီးရင်အဲ့ဒါတကယ်ကိုလိုက်လုပ်နေလားဆိုပြန်စစ်တချို့ကတော့အကြီးကြီးရေးထားတာတတိဖြစ်ချင်တယ်ဘီလီယံနာဖြစ်ချင်တယ်ကာကိုလက်တာတောင်အိမ်မမဝဲထားကနန်းတောင်မတွတ်တဘူးဘလို့လို့ဘီလီယံနာဖြစ်လာမှာတော့ဟုတ်တယ်လေဟုတ်တယ်မလားပီလနာဖြစ်ချင်တဲ့ကနန်းတော့စိတ်ဝင်စားရမှာဗောတချို့ပီလနာဖြစ်ချင်တာကနန်းတော့မတွတ်တဘူးကျမပြောရင်လည်းထီအောင်မယ်ချစ်ချင်မလို့ခေတ္တတည်းရေလို့ချီအောင်ဟာလေလုယာအာမင်ပရော်ဖက်ရှင်နယ်လုံးဝဂီတာမျိုးစစ်တမဖြစ်ချင်တယ်အခုတည်းအိမ်မှာဂီတာ300တန်းအောင်မဝယ်ထားဘလို့ဖြစ်လာမလို့အဲ့ဒါကြတော့လေ
ရုပ်တက်တင်ကတော့ဟိုဆက်ရုပ်တွေပါနေဖြစ်သွားရင်တော့တမျိုးပေါ့တင်ဆက်ရုပ်မဖြစ်တော့ဘူးမဖြစ်နိုင်အောင်နားလည်လောက်တည်ဦးနော်အဲ့တော့တင်ကြီးကြီးမကြီးပါအချက်တရားရေးပါဘုရားတကယ်ရည်ွယ်ချက်ရှိအသက်ရှင်စေခြင်းနဲ့ပုံဝါမှာအတိတ်ပဲရှိအသက်ရှင်စေခြင်းနဲ့အချက်တရားကြီးရေးပြီးအောက်မှာတင်ဘာလုံးနေလဲဆိုတာနေ့တိုင်းပြန်စစ်နောက်ဆုံးတစ်ချက်ကပါလေငါဘေးအရာတွေကိုငါရက်တန်းကနေရက်ဖို့တင်လဲတင်ကြီးကြီးမအောင်မြင်ခြင်းနဲ့ဆိုရင်အချို့ရောက်ကိုတင်က sacrifice လုပ်ဖို့လိုတယ်ဥမာဇက်ကားတွေအတွဲလိုက်ကြည်တာတို့ဒီချက်မှာဇက်ကားကြည့်ရလို့တယ်လေးငါးနိုင်မကောက်ဆယ်နိုင်လောက်စကားပဲကြည်နေပြီဖျားကြီးဘီလီယံဖြစ်ဘလုံးဝမဖြစ်ဘူးသေချာတယ်ပြင်ရအောင်ဟာလေလုယာအာမင်ငါပေးရဦးရှော့မလဲငါပေးရရငါမလုတ်တော့မလဲတချို့ကလေဖျားเจ้าလာတော့အမှန်ကန်ဝင်ခံတယ်အိုးရှာခလာပပပပပအိမ်ရတော့ဂိမ်းမအဲ့ဒါဘာတူလဲချမ်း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 ဟိုးမနတ်တီဂိမ်းဆော့လားတချို့လမ်းတွားရအောင်မှာခလုတ်ကတိုက်မိတဲ့ဂိမ်းဆော့တာအင်တာတွားအောင်ဖုန်းနဲ့အင်တာထဲမှာဆော့နေတာပြင်ရအောင်ဟာလေလုယာအာမင်တင်အိမ်မက်ကြီးကြီးမှတ်ထားပြီဆိုရင်ယနေ့တင်နေ့တိုင်းဘာလုပ်နေလဲစစ်ပြီးမှဘာဝငါရှော့တော့မှာဘယ်ရောငါမလုတော့ဘူးလေတင်ပြင်ရမယ်အတင်းသားတွေဖျားခင်ကြီးမှတုံပြချက်နဲ့ဆူတောင်းလာရမယ်ဖျားเจ้าမှတင်တစ္ဆာရှိလာရမယ်ဟာလေလုယာအာမင်အခုကျမတို့တင်တန်းနေအွန်လိုင်းတင်တန်းနေရှိတယ်တက်ရမယ်ဒါကူကို self development လုပ်နေတာကိုကူကို invest လုပ်နေတာကျွန်မ online ကျောင်းတွေတက်တယ် online ကျောင်းတွေတက်တယ်တွေ့ကျွန်တော်ကျွန်မ online ဆောက်တွေအပတ်တိုင်းမှာကျွန်မဝယ်လတိုင်းမှာဝယ်တယ်ကိုကူကိုတိုးတောင်လုပ်နေတာဖြစ်တယ်ဘယ်ဟာတွေငါ short ကျွန်မတို့မကောင်းတဲ့အချက်တွေလည်း short ဖို့လိုတယ်မလုပ်တော့ဖို့လိုတယ်ကစီနေတတာတို့မပေးချင်တာတို့သူများဟာကတ်တုံးချင်တာတို့အဲ့ဒါဘေးရလို့ပြောလိုက်ငါနေ့ကိုပြောတာမဟုတ်ဘူးနော်လို့ဟုတ်လားညင်ညပပနေတာတို့ကျမလေအရင်ကလေကျမလေညင်ညပပနေတတ်တယ်တကကျမတပြည့်စီပါမလဲချုံပကံနေပါလေဆိုကျမသိမစေးချုံဟင်းဆိုဘူးဆိုမချက်ချင်တာဒါပေမဲ့ကျမအောင်ပြင်ချင်တယ်လေကျမအောင်မြင်ချင်တော့ကျမဘာလုပ်လဲသိလားဆရာမတွေတရားဟောပြီဆိုတခါတည်းအကုန်တွားလောက်တာငါအောင်မြင်ချင်ငါဒီလိုနေလို့မရဘူးကိုကိုကိုဘာလုပ်လဲကျမအောင်မြင်ချင်တဲ့ကျမပြင်တာဖြစ်တယ်မိတ်ဆွေတအောင်မြင်ချင်တင်ပြင်ရမယ်ကျမအမြင်နဲ့ပြောပါရစေကျမကကျမကြိုက်တဲ့ပုံစံအတည်မလားဟိုလမ်းဘေးကပုံစံလေးအဝတ်စားဆိုပြက်ပြက်ဆက်ဆက်အမျိုးညင်းညင်းပပအဲ့လိုမျိုးဝတ်တာကျမပူကြိုက်တယ်တကယ်ကောင်းပြောတာဒါကျမရဲ့အရင်ကအဲ့လိုမျိုးပုံစံကျမကြိုက်တာယောက်ျားလေးဆိုလဲအဲ့လိုဟိုအရန်အမျိုးခန့်ညားပြီးလူကျမတိတ်မကြိုက်ဘူးအဲ့လိုနည်းနည်းဂျစ်စီကြကြအဲ့လိုမျိုးနည်းနည်းတည်မလားဆိုးဆိုးပိပိအဲ့လိုပုံစံကျမသိပါအရန်မိုက်တယ်လို့မြင်တာတကယ်ကောင်းပြောတာဒါပေမဲ့ကျမဖျားကိုရလာတဲ့အခါမှလေအဲ့ဒါမဟုတ်ဘူးဆိုတော့ جماعه တိလာတယ်အမြင်တွေကို جماعه ပြောင်းလိုက်လိုက်တယ်ရက်လိုက်တာအဲ့ဒါကိုကြိုက်တာ جماعه جماعه ကြောက်ပြောတာတချို့ယောက်ျားတွေသပင်းရှည် جماعه ရင်ကြိုက်အာမိုက်တယ်မိုက်တယ်တော့မြင်တာအဲ့ဒါမကောင်းဟုတ်လားတကယ်ဆို جماعه တို့ကလူငယ်ဆိုလို့ထားတာတော့ကိစ္စမရှိပါလို့နော်ဒါပေမဲ့တရားဟောဆရာဖြစ်မယ်ဆိုရင်အဲ့လိုမျိုးကြောက်လို့လည်းတိတ်ပြီးမှအဆင်မပြေဘူးမဟုတ်ဘူးလားအရင်က جماعه ကြိုက်တဲ့အရာတွေဖြစ်တယ်ဒါပေမဲ့ جماعه ဘာလို့လဲဒါငါမကြိုက်တဲ့ငါမလုပ်တဲ့အရာတွေဖြစ်တယ်ကိုကိုကိုဘာလို့ရမလဲကိုဖြစ်ချင်တာနဲ့ကိုလုံနေရတဲ့ဟာနေလို့မရအောင်ကိုဖြစ်ချင်တဲ့အရာကိုကျမတို့ဆက်ထားပြီဆိုအဲ့ဒီနေရာမှာကိုသွားဖို့ရင်အချို့အရာတွေကိုကျမတို့ဒလီလုပ်ဖို့လိုတယ်ဟာလေလုယာအာမင်အခုချိန်မှာကျမမလိုအပ်ပဲကျမလူတွေနဲ့ fellowship လုပ်လို့တာတွေရှောက်လဲတာတွေကျမမလုပ်တော့ဘာကြောင့်ဆိုကျမအတွက်အချိန်ရလောက်မရှိတော့ကျမဖြစ်ချင်တာအမြင့်ကြီးဖြစ်တော့ဒီအတွက်အခုကျမလုပ်ရမယ့်အရာကျမကောင်းကောင်းတည်တယ်အရင်လိုကျမပိပိတိတိမနေတော့အရင်လိုကျမဖြစ်လို့နေကျမကနော်အဆီယမကြီး Joyce Meyer တို့ဘာလို့သူတို့တရားဟောကျမကငငိကြတဲ့နားထောင်တာကျမစပြောင်းလဲကြတဲ့နေကျမ session နဲ့ကြတဲ့နေကျမနားတော့သူတို့ပြောတယ်တန်တန်ရှင်းနေရမယ် discipline စီကံရှာအဲ့လိုပြောတယ်နေကျမတခါရတည်းမလားအဲ့လိုသူကတရားဟောပြီဆိုတော့တခါရအိမ်ပြန်ပြီးတပြည့်စီအကုန်လဲပလိုက်တာဘာပြောလို့လဲဒီလားဆီယမကပြောတယ်လို့ကျမတခါလဲလဲတာဘာလို့ပြောပြချင်လဲbehavior ကိုရအကျင့်အပြုတ်မှုကဒီနေ့ပြောရင်ဒီနေ့လိုက်လောက်တာကျမကကျမနောက်နေ့နောက်တစ်ပတ်မှနောက်တစ်နေ့မှမဟုတ်ဘူးအခုပြောအခုလိုက်လောက်တာကျမတကယ်တော့ကျမအဲ့တော့ကဘာမှတာမသိသေးတာအသက်16ဆိုကျမစပြီးမှဖယောင်းရပြီပြောင်းလဲဆရာမတွေကပြောမဆဲရအောင်ပြောကျမမဆဲဘူးတော့မဆဲပါစက်ပိတ်တာဆဲမိတော့တာနောင်တရပြီဖယားတကယ်တမိဒီနေ့နှခွန်းဆဲမိပြီတကယ်နောင်တရတာဘာဖြစ်လဲကျမပြင်တာဖြစ်တယ်လိုက်ပြင်တာလိုက်လောက်တာ
အဲ့ဒီရာကကျွန်မအများကြီးတိုးတက်စေတာဖြစ်တယ်ဟာလေလုယာအာမင်ဒါကြောင့်ကျွန်မဒီမှာရှိရလို့တင်းဘဝတင်းအောင်မြင်ခြင်းလဲဆိုရင်တင်းကြီးကြီးမားမားဆက်တင်ရေးပါထားပါပြီးရင်နောက်တစ်ခုကတင်းဘာတွေအဲ့အတွက်တင်း like လုပ်နေလဲပြန်ဆက်ပါပြန်ဆက်ပါပြီးတော့တင်းshow လို့ရမယ်ရာဒလီလို့လည်းပဲလုံးဝအဲ့ဒါကိုတင်အချို့တော့အကျင့်နဲ့အတွေးခေါ်တဲ့အဟောင်းနဲ့အားလုံးဖြတ်ဖို့လိုအပ်တယ်။ကျွန်မအမြဲတမ်းပြောပါတယ်ကျွန်မအဲ့လိုအရင်ကပိပိတီတီသဘောကျဒါပေမဲ့ဖခင်ကသဘောကျွန်မဖခင်ကိုရပြီဆိုကျွန်မအဲ့လိုမနေတော့တဏ္ဍန်ရှင်နေတယ်ကောင်းကောင်းမွန်နေတယ်ကောင်းကောင်းမွန်တွေးခေါ်တယ်ကောင်းကောင်းမွန်အသက်ရှင်ပြောင်းသွားတာဖြစ်တယ်ကျွန်မဘယ်သူနဲ့နေလဲသီလားဆရာမဆရာနဲ့နားနေတဲ့ချိန်မှာကျွန်မတည်မိတဲ့အရာတွေဖြစ်တယ်အကျမဒီမှာရှင်းညကိုမမှာပဲကျတင်အမြင့်ကြီးသွားချင်တယ်ဆိုရင်တော့တင်ဒီနေ့တင်ချင်းရမယ့်အရာကိုကိုယ်ကိုချင်းပါအောင်မြင်ချင်တဲ့လူကတအားပြောစရာမလိုပါဘူးဟုတ်တယ်မလားအောင်မြင်ချင်တဲ့လူကအဲ့အောင်မြင်မှုနောက်ကိုသူက attract ကိုဖြစ်နေတာအကျမအားပေးချင် DMC မှာရှင်းညကိုမောင်မှာတယ်ယနေ့တဲ့အတ္တတာထဲမှာယနေ့ဖရာတခင်ကြီးမှာအတုံပြုချင်တာ hallelujah amen ဒါကြောင့်တဲ့အတ္တတာထဲမှာကြီးမားယူပေါင်းထားပါအဲ့အတွက်တင်နေ့တိုင်းမှာဘာလုပ်နေလဲပြန်စစ်ပါပြီးတချို့အရာကို short ပါเกมซ้อยาโลจมะมาเปียวซ้อลุรอยาแมช่อบา3ไน4ไนซ้อเมซา15นาทีไนเวบอเฮเซมาเลเซมาเปียวละ15นาทีอะราอจิงๆ15นาทีรอไม่ลงเนเลยตะจั่วช่อโลเปียว15นาทีกว่าอคา50ลาวซ้อรอเปยยามะเลลูเลรอไม่ลงเนเลยဟုတ်တယ်မလားကိုကိုသိုးသက်ချင်ဆိုကိုကိုတီးပါ hallelujah amen အဲ့ကျွန်မဒီမှာရှေ့ညကိုမတော်ဒီအရာလေးကိုပြောပြချင် amen ဒါကြောင့်တင့်ကိုတင်နေ့တိုင်းဘာပြောနေသလဲ hallelujah amen ဒီနေ့ကျွန်မသူတို့ကစက္ကရအောင်